လူတွေဖြစ်ကြတာလေလူကြည့်ကြပါအောင်ရက်ကတို့ရေဟမ်ဗါတဲ့ standard army တဲ့အခုတော့လေနော်ကွန်နိမင်ခြံထဲမှာပြပြပြလေးကိုဝတ်လို့ပါလားအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကိုမိုက်ကယ်ပြန်လွတ်လာပြီလို့ကိုရှယ်လေးတီးပြူလိုက်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်ကိုရှယ်လေးခေါ်ကိုအောင်လိုက်ထွေးဆိုသူကမိုက်ကယ်ဘာဖြစ်နေလဲလို့မေးခိုင်းလို့မိုက်ကယ်ပြန်လွတ်လာပါပြီလို့ထိုင်းအာနာပိုင်အစ်မင်းရာရှိကကျွန်တော်တို့ကိုပြောပါတယ်လို့ကိုရှယ်လေးကသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်ကနေအတိပေးထားပါတယ်ကိုမိုက်ကယ်ဟာထိုင်းနိုင်ငံမှာရောက်ရှိနေတဲ့ပြူစောထီးကောင်းဆောင်ကိုသူကိုယ်တိုင်တက်ခဲ့ကြောင်းဝန်ခံထားတော်လဲထိုင်းနိုင်ငံမှာမြမအရေးနဲ့ပတ်သက်ပြီးရှုပ်ထွေးမှုတွေရှိနေနိုင်ပြီးမိုက်ကယ်အနေနဲ့လူတက်မှုကိုကျူးလွန်ထားတော်လဲမြမနိုင်ငံကစစ်အာဏာရှင်တို့လိုက်ရေးမှာအရေးပါတဲ့သူတယောက်ဖြစ်သည့်အတွက်ထိုင်းဥပဒေအရကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပျောက်အောင်လုပ်လို့ရတာကြောင့်ကိုမိုက်ကယ်ဟာမကြာမီပြန်လွတ်လာမယ်လို့မျှော်လင့်နေကြသလိုကိုမိုက်ကယ်ဟာအရင်ကလည်းထောင်ချင်ချင်ကြဘူးခဲ့သူဖြစ်ကြောင်းသို့ပေမဲ့ထိုင်းနိုင်ငံမှာထောင်ကျရင်ငွေနဲ့ပေါက်ပြန်ထုတ်လို့ရသည့်အတွက်မိုက်ကယ်ကိုထိုင်းအာဏာပိုင်တွေကအကြကြီးဖမ်းထားမည်မဟုတ်ကြောင်းတုံ့တက်ပြောဆိုနေကြစဉ်မှာကိုရှယ်လေးဘက်ကကိုမိုက်ကယ်လွတ်လာပြီလို့အတည်ပြုလိုက်တာပဲဖြစ်ပါတယ်လူတွေဖြစ်ကြတာလေလူကြည့်ကြပါအောင်ရက်ကတို့ရေဟမ်ဗါတဲ့ standard army တဲ့အခုတော့လေနော်ကွန်နိမင်ခြံထဲမှာပြပြလေးကိုဝတ်လို့ပါလားဟမ်ဘင်္ဂလားဒေ့ရှ်လည်းထွက်ပြေးလိုက်အင်းဒီရတဲ့ထွက်ပြေးလိုက်အခုထိုင်းထဲကိုဝင်ပြေးလာတာတဲ့ဟိုမှကြည့်ပါဦးဟမ်မှောက်ခုံလေးတွေမှောက်ပြီးတော့ဖြစ်နေတဲ့ရုပ်ကမုတ်ဆိုးမအေယောကကျွတ်ဆုပ်ရုပ်ကတော့နည်းနည်းလန်းနေတယ်ဟမ်မင်းတို့စစ်သက်ထောက်ခံတဲ့ဖွ့နဲ့ခွေးဆက်ဖောက်ထားတဲ့ဖွ့ခွေးတွေမင်းတို့ကလားလှော်တင်တိုင်းလှော်နေတာနော်မင်းတို့ရဲ့စစ်ခွေးတွေရုပ်ဟိုမှကြည့်ဦးနော်ဟိုမှကရင်ပြည်နေရနေထွက်ပြေးလာတာထိုင်းထဲဝင်ပြေးလာတာကြောက်လို့လည်းဟိုမှငယ်တန်းငယ်ရင်းကိုပါတယ်អော်တာဟမ်အခုမှောက်ခုံလေးတွေမှောက်ပြီးတော့ဟမ်ဘာလဲမကယ်နိုင်ဟမ်ဘလို့လဲလို့ကဲကြည့်ပါဦးမင်းတို့မရှက်ဘူးလားဒါလားစတန်နဲ့အာမီဆိုတာဟမ်လွယ်တော့ချင်းချာစီးတော့နင်းကျဖနှက်အဆုပ်ဟုတ်တယ်မလားရှူတော့ WY ထွက်ပြေးတော့သူများနိုင်ငံမင်းတို့လေမင်းတို့လေကွာနော်ဒီအရှင်တွေဖြစ်လဲမင်းတို့ဘဝကိုမင်းတို့နားမလဲတယ်ဟုတ်တယ်နော်သိလားမနိုင်တော့ဘူးငါတို့ပြောတယ်မလားမင်းတို့ဘလို့နီးနဲ့မှမနိုင်တော့ဘူးသိလားဘလောက်ပဲမင်းတို့တွေဖာကြပြီးတော့ဖာစကားတွေပြောပြောမင်းတို့ဘဝကလေမကြခင်ခွေးဆက်သိန်းတော့မှာတိလားခွေးဆက်သိန်းလို့ရှိရင်ခွေးထောက်ခံတဲ့နွားတွေဘယ်နေရာနေမလဲဆိုတာကိုယ့်ကိုစဉ်းစားပေါ့ဟုတ်တယ်မလားဟေးအဲ့ဒါပဲနော်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတာဘယ်နှကြိမ်လဲဟမ်ဒါလဲစောက်ရှက်မရှိဘူးအပြောတော့အယိုးစီယိုးထိုးမာတို့စောက်ကြီးစောက်ကြီးတွေရှောက်ပြောပြီးတော့ပြီးရပြီးတော့အိန္ဒိယထဲဝင်ပြေးတဲ့ကောင်းနဲ့ဟမ်ဒါတော့မှပြေးစရာနိုင်ငံကြီးကတိတ်မရှိလို့နော်အခုလည်းထိုင်းနဲ့ဝင်ပြေးလာကြရင်ဟိုမှာသူများခြံတဲ့ကုနီတော်ထဲမှာနော်မုံဆိုးမအဲဟိုကတွတ်ဆုပ်ရုပ်တွေလို့စုပ်ပြန့်နေတာပဲရုပ်ကဟိုမင်းလူများနိုင်ငံစစ်သားလို့ဟိုသူများနိုင်ငံကြီးကဒါမြန်မာပြည်ကစစ်သားလို့တွေ့နေအောင်ရှက်ဖို့ကောင်းတယ်သိလားအဲ့တော့ထိုင်းနေပြောရင်အဲ့ကောင်ဘာကောင်နေဆိုမြန်မာပြည်ကတရောင်းစားတွေလို့ပြောထားတယ်ငါတို့ကတော့ရှက်လို့မြန်မာပြည်ကစစ်သားလို့ပြောရင်ရှက်ဖို့ကောင်းတယ်သိလားသူများနိုင်ငံစစ်သားတွေဆိုရင်မင်းတို့ရုပ်တွေမဟုတ်ဘူးနော်ကြည့်လိုက်ပြပြတင်းတင်းထောင်ထောင်မောင်းမောင်းနော်စစ်သားယောက်ျားပီတာရတယ်ဆိုတော့စကားအတိုင်းပဲသူများနိုင်ငံစစ်သားတွေဆိုရင်လူနဲ့တူတဲ့ဥပဒေရုပ်ယောက်ျားတဲ့ပီတာတဲ့အာခေါင်မောင်းတန်ရုပ်တွေနဲ့မင်းတို့စစ်ခွေးတွေရုပ်မြင်လိုက်ရင်စုပ်ပြက်ငတ်ပြက်ပြီးတော့နော်ယူနီဖောင်းရုပ်ကလည်းရစရာမရှိနော်စဉ်းစားကြည့်ရနော်ဒါတော့မှပါတယ်နှစ်နှစ်နေပြီးရင်တက်မတော်ကထွက်ခွင့်ပြုမှာတို့တလာကိုစစ်တီတယောက်ကိုနော်လက၅သိန်းရမှာတို့ဟုတ်တယ်မလားလက်ရိတ်ခါတွေအပြည့်ဝရမှာတို့ဂျင်းထဲတဲ့ကောင်တွေကထက်နေသေးတယ်နော်မရှက်ဘူးလားမင်းတို့တွေဟုတ်တယ်မလား၅သိန်းရရင်အဲ့ရုပ်တွေလားဟမ်ရိတ်ခါအပြည့်ဝနဲ့၅သိန်းရတဲ့ရုပ်ကအဲ့ဒီရုပ်တွေလားလို့ဟမ်နှစ်နှစ်ပြည့်ရင်ထွက်ခွင့်ပေးမယ်ဆိုအခုလိုမျိုးသူများနိုင်ငံတွေကိုထွက်ပြေးရဟောလားဟမ်အဲ့ဒါအပြည့်ရှင်းနေတယ်အဲ့တော့မင်းတို့ရဲ့နော်စစ်ခွေးဘာစစ်ခွေးဥပဒေဟုတ်တယ်စစ်မှုထမ်းဥပဒေမဟုတ်စစ်ခွေးဥပဒေကြီးอ่ะအဲ့ဒါဘာလဲဆိုတာကိုယ့်ပုံကိုယ်မြင်ရတာပဲတိလာပြည်သူပြည်သူအချင်းတိုက်ခိုင်းတဲ့စစ်ခွေးဥပဒေတိလာအဲ့တော့မင်းတို့စစ်ခွေးဖြစ်မှာဆိုလို့ပြည်သူတွေကအကုန်ထွက်ပြေးကုန်ကြရည်ဘူးအေအာရီတိုင်းမှာအစိတ်တောက်တဲ့လူကတောက်ဟမ်စစ်ခွေးမလို့ရှင်လို့တဲ့ကဲမင်းတို့ကတော့ကြိုက်တယ်လို့အရှိရလွန်လွန်နော်အဲ့တော့တော်နိုင်တဲ့တင်းနေနဲ့ပတ်သက်လို့ဟိုဘက်ဒီဘက်တင်ကြတယ်ကွာဒါပေမဲ့ပြည်သူဘက်ကတင်တဲ့တည်င်းတွေအခုလိုမျိုးတက်တိတက်ကရအထောက်အထားပြည့်ပြည့်စုံစုံရုပ်ပုံတွေဗီဒီယိုဖိုင်တွေနဲ့တောက်တောက်ချာချာတင်ပြတယ်မင်းတို့စစ်ခွေးတွေဘက်ကတင်ပြလို့ရှိရင်ဘယ်နှခါများတက်တိအထောက်အထားပါလဲ
မင်းပြောတော့ပြောလိုက်သေးတယ်ဘာဖြစ်လဲမင်းတို့ဘက်ကတော့မတည်ဘူးလားသေတာဘောတိုက်ပွဲဖြစ်မှာပဲလောက်စလုံးနဲ့ကောက်ပြစ်နေကြတာမဟုတ်တဲ့ဟာကြီးကြီးစံနဲ့ပြစ်မှာပဲသေကြတာပေါ့ဒါပေမဲ့ကိုယ့်ဘက်ကတယောက်ကြရှုံးရင်မင်းတို့စစ်ခွေးဘက်ကဘယ်နှကောင်သေလဲအဲ့ဒါအဖြေပဲသိလားအဲ့တော့ပီဒီရက်တယောက်ကြရှုံးလို့ရှိရင်ပြည်သူတွေဘလောက်ဝမ်းနဲ့ပလက်ပူဆွေးကြလဲစစ်ခွေးတကောင်သေလို့ရှိရင်ဟေးဆိုလက်ခုပ်ဘလောက်တီးကြတယ်အဲ့ဒါအဖြေပဲညာလို့မရဘူးအဲ့ဒါညာလို့မရဘူးတိလားပဲမီဒီယာပဲချင်းထက်ချင်းထက်ပြည်သူတွေရဲ့မြင့်တာအဖြေပဲကွာเนาะအဲ့တော့အဲ့ဒီဘွားကကျွတ်ချင်လွတ်ချင်ရင်တော့ပြည်သူနဲ့မြန်မြန်ပေါင်းเนาะစောစောစီးစီးအလံပြူလေးထောင်ပြီးတော့เนาะပြည်သူကိုတစ္ဆာခံအဲ့ဒါဆိုရင်မင်းတို့ဘွားတန်ဖိုးရှိလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့เนาะမင်းအောင်နိုင်တဲ့စစ်ဖို့ရုပ်တွေပေးရမအမိတ်ကိုနာခံနေကြရင်တော့မင်းတို့ဘွားကအခုလိုမျိုးခွေးလောက်တောင်တန်ဖိုးမရှိတဲ့ဘွားတွေရောက်ွားလိမ့်မယ်သိလားဒီပွဲကလေမပူနဲ့ပြည်သူကနိုင်နေပြီးွားပြီဒါပေမဲ့ပွဲသိမ်းမှုအတွက်ပြည်သူဘက်မှာတစ်ချက်ပဲလိုတော့တယ်အဲ့ဒါပါလေစီးလုံးညီညွတ်မှုငါတို့ပြည်သူတွေဘက်မှာစီးလုံးညီညွတ်မှုရတဲ့နေ့မင်းတို့ခွေးမျိုးကန်းတဲ့နေ့ပဲမှတ်ထား